Hello guys, so my name is Wayne Fakula again from Codomania.com. ကျွန်တော် emulator အစုပ်ကိုတော့ခေါက်ပြန် run နေပြီ။ဒီ emulator ကျွန်တော်တို့ကတော့ပေးတယ်။ဒါပေမဲ့မတက်နိုင်ပါဘူး။အဲ့တော့အခုကကျွန်တော်တို့အဲ emulator ထားတော့ run နေပါလား။အဲ့တော့ close တစ်ချက်နှိပ်လိုက်မယ်။ပြီးရင်ဒီမှာလည်းပိတ်ထားလိုက်မယ်။ emulator run နေပြီ။အခုကျွန်တော် mix လို့ array data နဲ့ပြရတာတကယ်တော့နောက်အောင်တာ။တကယ်တော့ကျွန်တော် array data နဲ့မလုပ်ဘာနဲ့လုပ်မှလဲကျွန်တော်ပြရမယ်အခုလာပြီးတော့အဲ့တော့ကျွန်တော်တို့ကစတိုင်နှစ်မျိုးထုတ်မယ်။တစ်မျိုးကကြတော့ကျွန်တော် class file နှစ်ခုတည်ဆောင်မယ်။အဲ့တော့ message message ရှင်းရှင်းထားတင်ပြီးသားဟာတွေရှင်းရှင်းပဲကိုလိုတော့ဟိုကမရဘူးလေ။ဝန်နေကြရင်မပြောပါနဲ့။တကယ်လို့လူရယ်လေးတွေအဲ့တော့ကျွန်တော်က IDM item GENERATOR generator ဆို class တစ်ခုတည်ဆောင်မယ်။ပြီးရင် item generator ဒီ constructor ကိုယူရမယ်။ constructor မှာဘာလမ်းပို့ပြီးမှာဟိုဘက်က string item ရယ် IDM item ရယ် in icon ရယ်ပြောအဲ့တော့ private string idm item idm item ရယ် private in ic1 icon ပြီးတော့ကျွန်တော်တို့ဒီမှာလမ်းပို့လိုက်တဲ့ demo က global ဖြစ်နေတယ်မတ်တက်တစ်ခုထဲမှာရှိတဲ့ demo ဆိုတော့ local ဖြစ်အောင်လို့ desktop အဲ့ဒီ idea ကအဲ့လိုလုပ်တာပြန်တော့ local ဖြစ်တာ local global ဖြစ်အောင်လုပ်ရမယ်နော်ကျွန်တော်ကတကယ်ကိုစဉ်းစားရအောင်လဲအချက်တွေအများကြီးပါမိတ်ဆွေတို့တကယ်နည်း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 လိုက်ရင်တော့ရှင်းဦးပြောဖို့ကောင်းပါတယ် auto shaders နဲ့ generator တကူကိုပေါ်ပြီးတော့ getter နဲ့ setter တွေအားလုံး generate လုပ်လိုက်မယ် okay အဲ့တော့ဘောပေါ့မလို့ထင်တယ်မပေါ့ရင်လည်းမိတ်ဆွေတို့ဟို list view တင်ကတာရဲ့ events ကိုပြန်ကြည့်ဘာလုပ်တာအောင် item generate လုပ်လိုက်တာကျော်အဲ့တော့ item generate လုပ်ပြီးပြီဆိုတော့ emulator နဲ့အစစ်တဖြစ်နေပြီဆုံးတော့အစစ်ကိုကျွန်တော်စမ်းပြလို့ရပြီ pnr channel ကြီးစမ်း yes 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 okay good ပြီးတော့ another class တစ်ခုတည်ဆောင်မယ်ဒီတစ်ခုကလည်းကျွန်တော်တို့ဘာလုပ်မှာလဲ base editor excel number class dat data pnd provider နိုင်ရောသူက excel ဘာလို့ထားမလဲ bsc at pdf editor ပြီးတော့ကျွန်တော် control shift o နဲ့ import လုပ်မယ်ပြီးရင် implement method လေးကိုထည့်ပေးလိုက်မယ် good there we go command တွေကိုဖြတ်ထားမယ် command တွေကိုဖြတ်ထားမယ်အဲ့မှာအယူလာပြီအကောင်ကျွန်တော်ဖွင့်မယ် grade ကိုတစ်ချက်သွားမယ် okay beautiful margin ni pattern ni gain ma jano apo auk gain yin ba lo gain ma le mai sui yo jano tin pya kai bi ba lo gain da le le daw ba le pyo ba ma le slide image la naw bi image view mu ba preview phe ma image soft le ma ho align wa what the hell am I doing grid example grid example ကိုသွားရမယ်လေးအောက်တွေက grid example grid example အဲ့ကိုသွားတွားပြီးတော့အပေါ်အောက်ချနေပါရလေ android ရဲ့ particle spacing ကိုကျွန်တော်က 10 dB လောက်ထားလိုက်မယ်ပြီးရင်တော့တစ်ခေါက်ထပ် run ရမယ် run နဲ့ဟိုချားလို့တွားလုံးမယ် yes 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 emulator good အဲ့တော့ data provider မှာဘာလုပ်လို့မှာလဲမလို့လဲ command တွေတစ်ချက်ဖြတ်ထားဟာမှာဖြတ်ထားဟာမှာဖြတ်ထားဟာမှာဖြတ်မှာဖြတ်ထားဟာမှာဖြတ်ထားလာလာပါပါလေးဘာလုပ်မလဲ data provider ရေးလိုက်မယ်ဒါတော့မိတ်ဆွေจွတ်နေတင်ပြီเนาะဒါပေမဲ့မိတ်ဆွေတို့ကျွန်တော်နည်းနည်းနှီးမျိုးစုံနဲ့ပြအောင်မယ်အဲ့တော့ number 1ကဘာလာမှာလဲcontacts contacts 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 နာမည်ကဘာလာမှာလဲကျွန်တော်တို့ရဲ့ ARIYLIST array list တကူ item GENERID ဝ generator တိုင်းနဲ့ပြင်တို့ကျွန်တော် list လိုပဲနာမည်ပေးလိုက်မယ် auto shift online import လုပ်တာပြင်တကောင် global ဖြစ်နေတာ global ဖြစ်အောင်လို့ကျွန်တော် global contact socket တကူတည်ဆောင်မယ် contacts contact အဲ့လိုပဲ private array list id and GENERID and EID ဝ generator နဲ့သူ့နာမည်ကို list လိုပဲပြင်မယ်ပြီးတော့ကျွန်တော်လာပြီးတော့ဒီမှာ this.cndx.contact x=cndx.contact this.alliance.lex=lex ဒီမှာကကောင်းမလို့ပြလိုက်မလဲအဲ့ list ရဲ့ site ပေါ့လေလေးလေးပါတာ array တို့ array လေးတို့ link list တို့အားလုံးနားလည်ထားရတဲ့လွယ်ပါတယ် hash map တို့link hash map တို့ link ဒါရှိရဲ့ collection framework မှာကျွန်တော် java ကြာမိတ်ဆွေပြချပြောပြမယ် java ဆောင်ဝယ်ပါအဲ့တော့ list.get ဆိုပြီးတော့ကျွန်တော်ဘာကိုယူပေးလိုက်အောင်လုပ်မလဲ position ယူပေးလိုက်အောင်လုပ်မယ်ဒါကတော့ log id ဒီကောင် position ပဲ return ပေးလိုက်ရတယ်မပေးချင်လဲကျွန်တော်အရင်ကတင်ခဲ့လို့ပဲ ignore လုပ်ထားလိုက်ပြန်တာမရှိဘူးအဲ့တော့ number 1ဘာတော့လုပ်မလဲကျွန်တော်တို့မမှန်တဲ့နည်းနဲ့တော့လုပ်မယ်ဘယ်လိုလုပ်မှာလဲမှန်တဲ့နည်းက if comvr ဒီ convert viewer double x equal to null များဖြစ်ခဲ့မျိုးဆိုရင်ဒါဆိုရင်ကျွန်တော်က layout availability ရဲ့ inflator object အားလားဆိုပြီးတိစောက်ပေးမယ် is equal to layout inflator နဲ့ custom ဖမ်းမယ် availability ရဲ့ inflator နဲ့ပြီးရင်ကျွန်တော်ပေါ်ရလာတဲ့ဟို context တော့ဆိုပြီးတော့ guest system service ကိုနိုင်ယူမယ်
အဲ့ကမှကျွန်တော်ဟာ contact store leo inflator service ကိုနိုင်မှာဟုတ်ကဲ့အဲ့တော့ leo inflator service ကဘယ်သူ inflate လုပ်ပေးမှာလဲ make sure လို့ကျွန်တော်တို့ဘာလုပ်ဖို့လိုလာပြီလဲ xml file တစ်ခုတိစောက်ဖို့လိုလာပြီ custom view အတွက် right click tag new and xml file my cws to and custom out ဆိုပြီးထားမယ်ဒီမှာဘာပါမလဲဘာမှမပါပါဘူးကျွန်တော် text view တစ်ခုထည့်လိုက်မယ် dx ဓာတ်ပုံအရင်ထည့်ရမှာဓာတ်ပုံအရင်ဆိုတော့ image view image view sub close နဲ့ပိတ်ထားပြီးရင်တော့ width ကို width ကို work quantum နဲ့ပေးထားလိုက်မယ် hgid height ကို work quantum နဲ့ပေးထားလိုက်မယ်ပြီးရင် id ပဲပြင်မယ်ဒါအိုင်အောင်တော့မခံလို့တော့ id aplex id img view img tab name လို့ tab ngth လို့ပေးလိုက်မယ်ပါအတိတ်ပဲတော့မသိဘူးကျွန်တော်စလုံးပေါင်းနေအောင်မိကုန်ပြီအာယုံတင်ကတအားများလာနေရာလဲတအားပူရင်လူကဘယ်လိုလဲနေမြင့်နေမြင့်တော့အုံတော့ကမမှန်ဘူးတွေးခုံဝင်အဲ့တော့ image view ရယ်ပြီးတော့ကျွန်တော်က tx text view တစ်ခုတည်ဆောင်မယ်အဲ့ဒီ text မှာလဲ width နဲ့ height ပါမယ် id ပါမယ်ဒါပဲကျွန်တော်အာယုံလေးတိအောင်ခံတော့ဘူးတော်တော်နောက်ပြီအဲ့တော့ id ကိုကျွန်တော်က tv th လို့ပေးလိုက် pdf ကပဲဒီလိုစဉ်းစားနေရတယ်မသိဘူး control f နဲ့ format ချမယ် control s နဲ့စီမယ်Android schema ကဘာတွေပြက်လာရှာတာလဲကျွန်တော် 1 နဲ့ပေးနေတယ်ကော Android linear layout vertical img width height text view width height ပါပြီးရာကင်းဆိုင်ကဘာဝင်ပြပြအဲ data provider မှာကျွန်တော်ဘာကို inflate လုပ်ပေးမှာလဲဆိုတော့ပြော control shift o နဲ့ import လုပ်တာပြီး inflate လုပ်မဲ့ကောင်ကို con ver တွေ convert view တမ်းဖို့ view တစ်ခုပြည့်ဒီဟာ inflate လုပ်ရင်ဘာပေါ်မှာအောင် java object တစ်ခုရမှာနော်မင်းဆိုတော့အဲ့တော့ if.inflate inflate parameter 3ခုပါတာ u namatic ကတော့ r.layout. ဆိုပြီးတော့ inflate လုပ်မဲ့တန်ဖိုးကပါရလေ my custom of root view ကပါရလေကျွန်တော် parent ကိုလမ်းပြောထားမယ် parent ကပါလေတော့ပါလေ parent က linear layout ပေါ်လောလောဆယ်ခြေနေမှာတွေ့ good ဆိုပြီးကျွတ်လိုက်အဲ့တော့ attach view ကကြတော့ကျွန်တော်ကပါပြောမလဲဆိုတော့ false ပါပြောတာလေ parent ကနေပြီးတော့ကျွန်တော်တို့က layout ပါတိုင်းနေယူမယ်ကျန်တဲ့တန်ဖိုးမယူဆိုပြီးတော့မိုင်ကတ်ဆောင်းပြဖွင့်တော့မှကျွန်တော် ID မေးနေလို့ပြီးတော့ကျွန်တော်မှားတဲ့နေနဲ့ပဲဆက်လုပ်သွားမယ်ညံ့ဖြစ်တဲ့နေနဲ့ပဲ text view ဒီမှာကြီးညာမယ်ညုံ image view ပေါ့ image view img view is equal to to image view နဲ့ custom လုပ်ပြီးရင် cvert convert view .find view by id ပြီးရင်သူ img th လား img th h MGTH ပါမမရှိခဲ့သေးဘူးလားဒါလေးဟုတ်တော့မှာကိစ္စရအားလုံး manually လိုက်လုပ်နေရတာတိတ်မမိုက်တွေပဲ click က refresh ကိုမဖြစ်ဘူးဒီနေ့လည်း computer တနေ့ကုန်ပုံနေတယ်ရောအဲ့တော့သုံးမရရလို့လည်းသူတို့ဘူးမဆိုင်ဖြစ်နေတယ်MGTH ပြီးရင် tax view tv th ဘယ်နေဘလို့ idea လာလဲမသိပါဒါပေမဲ့အားလုံးဖြစ်ပါတယ် x equal to tax view ဒီလိုလေကျွန်တော်တို့က compare view ကတစ်ဆင့်ပဲရှာပေးလို့ရမယ်เนาะ compare view. find view by id compare view ကဘလို့ဖြစ်နေအောင် linear layout တော့ r. layout တော့ r. id. tv th good there we go အဲ့တော့ရလာတဲ့မို့ကျွန်တော်ဘာလုပ်ပေးလို့လဲမလဲ text to import လို့ပြီးရင်ကျွန်တော်က ingv.sub img im isuc resource ဆိုပြီးတော့ im resource setting ချတယ်အဲ့လို setting ချမလဲ။ဘယ်ရရလာမှာလဲ list.get ဆိုပြီးတော့ position ကိုလမ်းယူ။အဲ့ကမှကျွန်တော် dot ဆိုပြီးတော့ပါဝင်လိုက်ဝင်ရမယ် get icon လမ်းယူပေါ့။ဘာဖြစ်လဲလဲ list view ထဲမှာကျွန်တော်နောက်ပိုင်းညာရင်ဟဲ့ကောင်လာထည့်ပါလေ။သူက inner generator လေးကို inner generator data type ကြီးမလား။အဲ့တော့ inner generator က get icon စ icon အဲ့တော့ inner generator ကိုဒီမှာလာပြီးကျွန်တော်ကဒီ main class ဖြစ်တဲ့ grid sample ရနေပြီးတော့စ icon ထည့်ပေးမယ်။ပြီးရင် get icon method ကိုလမ်းခေါ်ရတယ်။ icon တစ်ခု return ပေးလိမ့်မယ်။position မှာ modify ပေးပါပါရန်ပေးတာမဟုတ်ပါဘူးမှာ position နဲ့ပြီးရင်ကျွန်တော်က tv th.subtxttext ဒီလိုလဲကျွန်တော်တို့ကဘာလို့ထပ်မလဲ list.getposition ဟောက်ခါမို့ list.getposition. ဆိုပြီးတော့ဘာကိုလိုက်ဝင်နေမလဲ setter နဲ့ getter ကိုတစ်ချက်တော့ကြည့်ပြီးကျွန်တော် getter မှာဗာပေးတာလဲ get item set item ရယ် get item ရယ် get item ဆိုတဲ့ method ကိုခေါ်မှာလုပ်ပေးမယ်လေကျွန်တော်တို့ item return ပေးလိမ့်မယ် very nice အဲ့တော့ဘာလုပ်မလဲ .get item x easy as taking a candy from a baby happy and job bow လာပြီးတော့ convert convert view return လာပေးလိုက်မယ်ဒါကအလွယ်နည်းနဲ့လုပ်နေတာပါနီးမှန်လားမမှန်သေးပါဘူးဒါပေမဲ့အလုပ်ဖြစ်လားဖြစ်ပါတယ်အဲ့တော့တော်တော်အလုပ်ဖြစ်နေပြီကျွန်တော်ကဒီ master mind custom out တွေလည်းမလိုတော့ဘူး
ခုဒီဘက်ကနေပြီးကျွန်တော်ဟိုဘက်ဟိုဒီ item generator ကိုတန်ဖိုးလမ်းပေးဖို့ရယ် data provider ကိုတန်ဖိုးလမ်းပေးဖို့ရယ်တို့ရယ်အဲ့ဒါကြောင့်ကျွန်တော်ဘာလုပ်လိုက်မလဲအဲ့ဒီ data တွေကိုတွားယူမယ် subject ကတော့ resource ရပြီအခုကျွန်တော်တို့က subject resource ကstring array နောက်တစ်ခု array တစ်ခုထပ်ယူရမယ်ဘာ array လဲမေးဆိုတခြားကြည့်ရင် value ရ stream မှာလာကြည့်မယ်လို့ကျွန်တော်တို့ကအဲ့ဒီ subject icon array ပေါ့နောက် subject icon array ကိုကျွန်တော် dyp type array arrt yp type array array လို့ဝင်တယ်ပြီးလိုက်မယ်အဲ type array ကို import လုပ်လိုက် change to type array ကျွန်တော် ed ပါတယ်ပြန်ရင် type array typ type array array x equal to ဘောရလို့ပါပဲ get resource .obtain oh come on attribute parameter shoot obtain type array r.array array dot ဆိုပြီးကျွန်တော် subject icon very nice ရလာပြီအဲ့ဒါဆို type array လည်းရလာပြီ string array လည်းရလာပြီအဲ့ string နဲ့ icon ဘယ်လိုလမ်းပို့ပေးရမလဲအဲ့ဒီရဲ့ item generator constructor ကိုလမ်းပြီး instantiate လုပ်တာနဲ့ item နဲ့ icon နဲ့ကိုလမ်းပို့ပေးရမယ်ဒီကြောင့်ကျွန်တော်ဘာတော့လုပ်လိုက်မလဲအဲ့ဒီမလိုတော့တဲ့ကောင်ကိုဖျက်ချလိုက်ဖျက်ချလိုက်ပြီးကျွန်တော်တို့ခဏမှဖျက်မယ်အမားရပြနေအလုံးမလုပ်ချင်ဘူးအဲ့တော့နံပါတ်1ဘာလုပ်လဲဆိုတော့ array list တစ်ခုတည်ဆောက်တော့မယ် private t r i v a t e list i d e m i n g e n e r a t y generated data in a r i v a t e list လို့နာမည်ပေးလိုက်array list ကို import လုပ်ထားမယ်ပြန် array list is equal to new array list data type က item genera generator generator ဒါကိုကျွန်တော် reference data type ခေါ်တယ်။ပြန်ကျော်ကဒီမှာတစ်ချက်ချလိုက်တယ်။အဲတော့ဘာဖြစ်ဒီဘူးအဲ့မှာလာပြီးကျွန်တော်ကဟိုတစ်ခေါက်တော့လောက်တယ်လို့ပေါ့ advanced list view မှာ advanced mode စတိုင်တော့ဟာ data engine wire တူနေ။အဲတော့ advanced mode စတိုင်က array list array list .x ဆိုပြီးတော့ new ကျွန်တော်ကဘာလုပ်လိုက်လဲ item generator ဒီမှာလာပြီး instantiate လုပ်တယ် item လမ်းပို့ဆိုတော့ကျွန်တော်က subject subject ရဲ့ index number 01နဲ့စပုံတယ်ပြီးရင် icon ကိုလမ်းပို့ဆိုတော့ကျွန်တော် type array နဲ့ပြီးတော့ icon line ပြီးတော့ typ type array array dot on get resource id ဆိုပြီးတော့ type array index 0 တော့ default value ကိုဟိုပြီးလို့တယ်default value ကို0ပြပြတန်းလဲပြီးတော့ number 2ကြာဆိုတော့ဘာလုပ်လိုက်လဲ copy ကူးချရဲစတိုင်ချင်းချာနဲ့ copy ကူးချရမယ်ဆိုရတဲ့ဘောကြာနေခဲ့တယ်။အဲ number 2ကိုကြာဆိုတော့ကောင်1ဒီကောင်1လာပြီးတယ်။ number 2ကိုကြာတော့ကျွန်တော်စတိုင်ချင်းချာနဲ့ copy ကူးချခဲ့တယ်ဒီလိုကြီးပေါ့ဗျာ။ advance မကြတဲ့စတိုင်ပေါ့။ဟိုကျွန်တော်တို့ကလုံးဝ advance နဲ့တွားလို့တော့မယ်။နောက်တော့ advance ဟိုကျွန်တော်ခုမှ idea လို့တင်းတင်းတုံးနေအမြဲတမ်းထည့်နေမှာတော့ကျွန်တော်အယုံနောက်တယ်။အယုံနောက်တော့ကြောင်းပဲထားလိုက်မယ်ပြီးရင်သူ့ကိုကျွန်တော်က follow နဲ့ loop ပတ်လိုက်မယ်။ax equal to 0 i ga less than subj subject .lamp ဆိုပြီးတော့ချက်ပြောရမယ်ပြီးရင် i++ ကျအဲ့ဒါဆို i ရှိတဲ့အတိုင်း looping လုပ်လိုက်မယ်ပထမချိန်တိုင်း i 0 0 1 2 3 4 5စသဖြင့် looping လုပ်မယ်အဲ့ဒီ i 0ချိန်မှာပဲကျွန်တော် subject ကို i on lamp ပြီးရင် int array type ကို i on lamp ပေးလိုက် now we go very nice အဲ့ဒါရပါပြီကျွန်တော်ဆိုကျွန်တော်ဘာလုပ်ပေးရုံနဲ့မဲ့ channel လဲနောက်ဆုံးတစ်ဆင့်ဟဲ့ဒီ data provider ကို data provider တွေကိုကျွန်တော်တို့က item generator နဲ့ context ကိုလမ်းပို့ဖို့လိုရတယ်အဲ့တော့ data provider ကိုကြောက်ကြိုးလို့မှာ private data provider တို့ editor လို့နာမည်ပေးလိုက်မယ် editor နဲ့ editor လို့နာမည်ပေးမယ်ပြီးရင် adapter editor is equal to new ဆိုပြီး data provider ကိုလမ်းခေါ်မယ် get application ကိုနာမည်ပေးလိုက်မယ်အဲ့လိုပဲ array list ဆိုပြီးကျွန်တော်ရဲ့ array list ကိုပေးလိုက်မယ် very nice ပြီးရင် editor ကို setting ချလိုက်မယ် save ပြီးတော့ bin တစ်ချက်လုပ်လိုက်မယ်ဒီနီးကိုသုံးထားလို့တာလေမြန်မာနိုင်ငံကdirectory တခုဖြစ်တဲ့ smg ကနှီးနေရတာပါ။ဘာကြောင့်လဲ list optimization မလုပ်ထားဘူး။ list လိုရတဲ့ဖုန်းမှာ crash ဖြစ်သွားတယ်။ application က screen မှာ meta တက်သွားတယ်။ဘာကြောင့်လဲ memory memory ကိုကျော်သွားလို့။အဲ့တော့ဒီနည်းကိုမသုံးနဲ့။မသုံးနဲ့ဆိုတော့အများကြီးမဟုတ်ပါဘူးကွာ။ဟုတ်ကဲ့။သုံးနေတယ်လို့သုံးပေါ့။အဲ့တော့ရပြီ။ကျွန်တော်မှတစ်ချက်ပြမယ်မိတ်ဆွေကို gradio ကျော်တစ်ချက်သွားလိုက်မယ်။သုံးနေတယ်လို့သုံးမဟုတ်ဘူး။မသုံးအောင်ပြောတာ sorry ။အဲ့တော့ gradio တစ်ချက်သွားရတယ်ကျွန်တော်ပြန်လာချတာ။ဘာကြောင့်အဲ့တော့ view မှာ chrome do frame callback align ဝါအဲ့တော့ပြန်လာရှာလာဘာကြောင့်လဲဒီချက်ပြန်ကြည့်ရအောင်ကျွန်တော် data provider array lex type array subject ready ready set editor editor new data provider application content array lot type array dot get resource that look good အဲ့တော့ဘယ်တိုင်းမှာလဲကျွန်တော်ချက်စစ်တော့မယ် sip လို့
now instance data provider java 30 comma ပြန်တာတက်နေတယ်အဲ့တော့30ကိုကျွန်တော်တစ်ချက်ကြည့်ကြည့်လိုက်မယ်30ကိုမရှိပါဘူး now or data provider က30ကိုအဲ့တော့30ကို20ကိုဒီမှာလာပြီးတော့30ကိုမှာ ingv.setimageResource.list.getPosition.getIngo what the heck is this now point is ရှင်တော့ ingv ကိုကျွန်တော်တို့ကြီးညာခဲ့ရလားလို့တခြားတော့စစ်စစ်မယ်လေးရအောင်သွားပါသွားပြီးတော့ကျွန်တော်တို့ grade sample ကိုတစ်ချက်သွားမယ်အဲဒီ sample မဟုတ်ဘူး my custom out my custom out ကိုသွားပြီးတော့ imgdh imgv မဟုတ်ဘူး this is my bait imgdh ပါပဲ my what image view image view ဝတ်ပေးထားတယ် hide ပေးထားတယ် id ပေးထားတယ်ဘာမှထက်လိုချင်ရေး imd ကိုဝယ်ရဟာရ ID ပေးထားပြီကွာ don't give me that shit အဲဒီဘာလို့ဂျင်းနေရလဲအာ contact description ကမထည့်လဲရပါ contact description နေဦးကျွန်တော်စစ်ဆေးလိုက်အောင်မယ် image view cover view dot file view by id r dot id dot imgdh imgdh မှန်ပါတယ်ပြီးတော့ text view ta text view text view file view id tvdh tvdh မှန်ပါတယ်အဲ image set image resolve search image resolve မှာမှာ list of gap position list ကနေကျွန်တော် position တစ်ခုကိုလှမ်းဖမ်းတယ် position ကိုလှမ်းဖမ်းတယ်ဖမ်းပြီးတော့ get icon နဲ့လိုင်းယူတယ် that's also true return convert view convert view super nice ဆိုရင် convert view က inflator ဆိုပြီးလှမ်းပေးရတာဟုတ်အားလုံး okay နေလို့ပဲဟော layout linear layout ရဲ့638ဒါရီမှမှန်တော့ data provider java 30 comma မှာတာ grid view on mesh grid view mesh အလွန်ကအမြင်စဉ်းစားရမယ်နော် convert view return ပေးတယ် image cursor touch look good ခရရမယ်ဟယ်လို sorry ကျွန်တော်မိတ်ဆွေဖုန်းလာလို့ကျွန်တော်အမားတွေ့ပြီလားမိတ်ဆွေတို့အမားကတော့ custom အောက်မှာ ing လို့ဘာလို့ပေးထားလဲ my custom အောက်အဲ့ my custom အောက်ကျွန်တော်နာမည်ဘာလို့ပေးထားလဲဒီမှာကျတော့ my out line one ဒီလိုကြောင်းတို့ရော my out မှာပါရှိရ text view ရှိတော့ my out ကယူမှာမဟုတ်ဘာနေဒီမှာလဲ my custom အောက် my and a school cs2 custom out there we go save me ပြန် run ကြည့်မယ်ပြီးရင်ဒီမှာရတော့မယ်နောက်နေ့ကျမှဆက်တင်မယ်စတိုင်ကြရတဲ့အထိတင်သွားမယ်ကျွန်တော်က list view နဲ့ပတ်သက်ပြီးနောက်ပိုင်းတိတ်မသွားတော့ဘူးမိတ်ဆွေတို့ကျွန်တော်ကဟိုသုံးသွားမယ်ဒါပေမဲ့ဟိုအဲ့လိုအသေးစိတ်မပြောပြရတော့ဘူးဒီတင်သွားတာတွေပဲကျွန်တော်ပြောပြခဲ့မှာဒါပြီးရင်ကျွန်တော် list view ကတော့မိတ်ဆွေပါတော့ဘူးအဆင်ပြေဖြစ်နေတော့အလိုက်ပါအနီရောက်မရှိမရနည်းနည်းတော့လန်သွားတော့အဲပြီးရင်ကျွန်တော် grid view တွားမယ် grid မှာမတ်မမအားလုံးအောင်ပါတယ်။ဒါမှမာဂျင်တွေပါတယ်ကိုပေါ့ကိုကန်လိုက်တော့ဒါမှမဟုတ်ကျွန်တော်ဒီမှာအာဘာတော့လုပ်နေမယ်လဲမိတ်ဆွေတို့ကျွန်တော်တင်ခဲ့ပြီးတော့ stretch mode ကို uniform ပမာလေး stretch mode က main ကိုမဟုတ်ဘူး grade sample ကိုတစ်ချက်သွားပြီးရင်သူ့ရဲ့ကျွန်တော်က android stretch mode ကိုပြောင်းလာမယ် android stretch stretch mode ကိုအမှလာပြီးတော့ spacing with uniform တစ်ချက်ပြောင်းထားလိုက်ပြီးတော့ပြီးရင်တော့တစ်ချက်လုပ်လိုက်ဒါဆိုရင်တော့ကျွန်တော်ကညီသွားနိုင်ကောင်းပါတယ်ခဏလေးစောင့်ပါဒီလိုလုံးနေတယ်ပန်းလေးကိုနှိပ်လိုက်ပါပြီကျွန်တော်ခရီးတီတစ်ချက်နှိပ်လိုက်ပါပြီအလောင်း what is my apps what's happeningeverything go upside down and a stretch mode ကအလုံးမဖြစ်ဘူးဖြစ်နေပါတယ်လောလင်ထားလို့လည်းဘောင်းကဘောင်းကြီးလည်းဖြစ်ကုန်တယ် spacing with uniform android stretch mode အာကျွန်တော်တို့ဒီမှာလာပြီးတော့သူ့ကိုကောင်းအောင်ကျွန်တော်က aut ကို auto underscore fit လို့ပြောင်းကြည့်မယ်ဒီကောင်ဖိနေတာကိုလုံးဝပစ်ထွက်သွားတယ်ဆိုတော့ကဒီပေါ့နောက်ဆောင်လက်တွေ့စမ်းကြည့်မှကြည့်ရမယ်အချို့ view တွေကျွန်တော်လည်းတိတ်မတုံးလို့
ချို့အများကြီးသုံးတယ်အဲ့ list view လို့ပါလို့ကတော့ database နဲ့တွဲပြီးအဲ့ဒါနေ့စဉ်သုံးနေရတဲ့ဟာတွေမသုံးလို့မရဘူးပြီးတော့အဲ့ဟိုခက်ပါ business ဆိုတော့ကျွန်တော်တို့အဲ့ database နဲ့ပတ်သက်တဲ့ SQLite တို့ online သွားမယ် grid view သွားမယ် SQLite တို့ကျွန်တော် asyntax တို့ server နေ data တွေ line တို့ဒါမျိုးကတော့နေ့စဉ်ကိုနေ့စဉ်ကိုကျွန်တော်လုပ်နေရတာအလုပ်ကဟုတ်ပြီခုပြည့်နာကျွန်တော်တွေ့ပြီဘာလဲဆိုတော့ကျွန်တော်တို့ဒီကောင်စတုံးလိုက်တာအစာကြီးပြည့်နေတတ်တာအော်ခဏလေးကျွန်တော် off ထားမယ် auto fit နဲ့ပဲတစ်ချက်ပြန်သွားကြည့်မယ်ပြန်တစ်ချက်လုပ်မယ်ဒီ emulator မှာ support မပေးရလားဘာလဲမသိဘူးအဲ့မဖုံးမှာ run ကြည့်လိုက်အောင်အဲကျွန်တော်ဒါပဲတင်တော့မလည်းပြန်ညမှာ set မယ်ကျွန်တော်อุลลา2คู่ดิไปท้าไปแล้ว3คู่ดิย่าแล้วท้าได้แล้วนักเรียนอาจารย์จะเสร็จมั้ยถ้าเหลือๆนี้ก็เปลี่ยนได้มั้ยชื่อถ้าอักษรมาเนี่ยဖြည့်ရှင်ရမယ်เกษตรจองว่าလို့တော့မဟုတ်ပါဘူးပြဿနာညောင်းလာတော့ကွာကျေးဇူးများတယ်ပါတယ်ဟောကိုတော့ကိုလိုမီနီတော့ပေါ့ပါ